အာဖရိကတိုက်ကွန်ဂိုနိုင်ငံကနေပြီးတော့မောင်ခိုတင်သွင်းလာတဲ့ဆင်ဆွဲတွေကိုဒီသတင်းပတ်ထဲမှာထိုင်းနိုင်ငံဘန်ကောက်မြို့တော်မှာဖမ်းမိလိုက်ပါတယ်။ဒီဆင်ဆွဲတွေဟာလာအိုနိုင်ငံကိုတင်ပို့ဖို့ဖြစ်ပြီးထိုင်းနိုင်ငံကိုဖျက်သိမ်းသွားချိန်မှာအခုလိုဖမ်းဆီးမိလိုက်တာပါ။ AP သတင်းတပုတ်ကိုအခြေခံပြီးတော့နားလောက်ကတင်ပြထားပါတယ်ခင်ဗျာ။ပဲအိတ်တွေထဲဖွက်ထားတဲ့ဆင်ဆွဲအလေးချိန်လေးတန်းကိုထိုင်းအာဏာပိုင်တွေကဖမ်းမိလိုက်ပါတယ်။ဒါဟာသမိုင်းတခြားအများဆုံးဖမ်းမိတာလို့ထိုင်းအကောက်ခွန်အရာရှိတွေကသတင်းလာနေကပြောပါတယ်။အာဖရိကတိုက်ကွန်ဂိုနိုင်ငံကနေလာအိုစ်နိုင်ငံကိုတင်ပို့မဲ့ကုန်ပစ္စည်းတွေဘန်ကောက်ကိုရောက်လာတဲ့အချိန်ကြိုတင်သတင်းရထားတဲ့ထိုင်းအကောက်ခွန်အရာရှိတွေကစစ်ဆေးရမှာစင်ဆွဲပေါင်း939ခုကိုရှာဖွေဖမ်းဆီးမိတာလို့အကောက်ခွန်ဌာနအကြီးအကဲဆွန်ချိုင်းဆူဂျပွန်ကသတင်းထောက်တွေကိုပြောပါရယ်ဆွန်ငါချောင်းที่เราได้ครั้งนี้เนี่ยที่มากที่สุดในประวัติศาสตร์ဒီတစ်ခေါက်ဖမ်းမိတဲ့စင်ဆွဲတွေကတမိုင်းတစ်လျှောက်မှာအများဆုံးပါပဲစင်ဆွဲတွေဘောအမှတ်သားတွေကိုဓာတ်ပုံရိုက်ပြီးတော့သတင်းချက်လက်တွေစုဆောင်းပါပါခုဖမ်းမိထားတဲ့စင်ဆာတွေနဲ့အရင်ကဖမ်းမိထားတဲ့စင်ဆာ9တန်ကိုပြန်လာယူဖို့အစိုးရတစ်တော်ကြိုးဝိုင်းဌာနကိုလည်းဆက်သွယ်အကြောင်းကြားထားပြီးပါပြီ။ဒါကြောင့်တက်ဆိုင်ရန်ဌာနတွေကဥရေအတိုင်းလုဆရာရှိတာဆက်လုပ်လို့ရပါပြီ။ပဲအိတ်တွေအဖြစ်တစိကတ်ထားတဲ့ကွန်ပစ္စည်းတွေကို February လမှာကွန်ဂိုနိုင်ငံကတင်ပို့လိုက်ပြီးမလေးရှားကသင်ဘန်ကောက်ကိုရောက်လာတာပါ။အာဖရိကတိုက်ကနေအာရှတိုက်ကိုဆင်ဆွဲခေါ်ထုတ်ရလမ်းကြောင်းမှာထိုင်းနိုင်ငံဟာထင်ရှားတဲ့နိုင်ငံတနိုင်ငံဖြစ်ပြီးဒီပြဿနာကိုတိုက်ဖျက်ချေမှုန်းတဲ့နေရာမှာတိုးတက်မှုတွေမတွေ့ရရင်နိုင်ငံတကာဒဏ်ကပိတ်ဆို့မှုတွေနဲ့ရင်ဆိုင်ရဖို့ရှိနေပါတယ်။အမေရိကန်ဒေါ်လာ6တန်းတန်တဲ့ဒီဆင်ဆွဲတွေဟာလာအိုစ်နိုင်ငံကိုရောက်သွားရင်တရုတ်၊ဗီယက်နမ်နဲ့ထိုင်းနိုင်ငံကဝယ်သူတွေလက်ထက်ရောက်သွားလိမ့်မယ်လို့အာဏာပိုင်တွေကထင်မြင်ယူဆထားတယ်လို့လည်းဆွန်ချိုင်းကဆက်ပြောပါရယ်။အာရှတိုက်ကဆင်ဆွဲဝဲလို့အားကြောင့်ဒီနှစ်ပိုင်းအတွင်းအာဖရိကတိုက်ကဆင်မောင်းထောင်တောင်းချီလောက်မုတ်ဆိုးတွေရဲ့တပ်ဖြတ်တာခံခဲ့ရတာပါဆင်ဆွဲတွေကိုအလွန်အမင်းနှစ်ချိုက်ကြတဲ့တရုတ်လူမျိုးတွေကြောင့်အာဖရိကတိုက်ကဆင်တွေရဲ့အသက်ရှင်ရပ်တည်မှုကိုချိန်ချောက်လာနေတဲ့ဆိုတဲ့ဝေဖန်မှုတွေကြောင့်လည်းတရုတ်အစိုးရကဆင်ဆွဲတင်သွင်းခွင့်တစ်နှစ်ပိတ်ပင်ခဲ့ပါရဲ့ရှင်